Brahmatatya Leva Sarauk, Pajileva. ဝိဓဗဒတင်္ခာကြမှာအဲ့ဒီကစပြီးတော့တင်တာပဲပရမတ္တတရားလေးပါးအစရာဟုတ်ဒါဒီတိုင်းပဲမှတ်ဖို့ပါအတိဗေနဲ့ရှင်းထားပြီးသားဖြစ်သည့်အတွက်ကြောင့်ဒါရီကအလုံးစိတ်ဆိုတာလေကိုအတိညာနဲ့တည်လို့ရတဲ့အရာဖြစ်တယ်နော်အယုံကိုတည်တဲ့သဘောတရားဆိုတာနည်းနည်းသဘောပေါက်အောင်ပြောရမယ်ဆိုရင်စိတ်ဟာ อายุหมดตีเลยซะอายุตะคู่โตဝင်มาเนี่ยตริฐาดัดเนี่ยฐานอยู่ตะคู่อุปมาเกลียวแท้ไต่ใส่จริงตะเนี่ยมานี่แท้เฉิงนี่มาตะเนี่ยก็ท้าวขะเนี่ยอตันนี่จ่ายใส่ก็อะไรหยอดอะไรอตันหมดตีตะคานักข้างเนี่ยหญ่อนั้นโหลอมวยนั้นโหลဝင်มาเองไอ้อันนั้นไปหยอดทับจานใส่ก็ อนัตตายะอนัตไม่หยอดตาเดอนัตตายะอนัตไม่หยอดตาจังเนี่ยเอริดูอายุရှိတဲ့ပုံမှာညွတ်ပြီးတော့อายุကိုတိလိုက်တိလိုက်တဲ့သဘောတရားလေးတွေကိုစိတ်တို့ခေါ်တာเนาะအဲ့ဒီသဘောလေးတွေကိုစဉ်းစားကြည့်အဲ့ဒါညံဖြစ်တာတိလို့ရတယ်ပေါ့အော်စိတ်ဆိုတာရှိတယ်ဆိုစိတ်ဖြစ်ပေါ်လာဖို့မိတွေကိုအာယုံစိုက်ပြီးတော့ကြည့်ရမှာเนาะ เสรีเตยสุราอริสัยเนี่ยต้วยပြီးတော့ဖြစ်ပေါ်လာတဲ့သဘာဝတရားတွေကိုเสรีเตย54မျိုးနောက်ထပ်ရှင်းပြလိုက်မယ်သူကအခုတော့ပရမတ္ထတရား၄ပါးကိုပါဠိလိုစိတ္တာเสรีเตยကာရူပနိဗ္ဗာန်မြန်မာမပြတ်တော့ဘယ်နဲ့စိတ်เสรีเตยရုပ်နိဗ္ဗာန်အဲ့လိုခေါ်တယ်လို့မှတ်သားထားပြီးဒီအာယုန်လေးကိုအတိဗေနေတွေကဒီတိုင်းပဲခြိဖို့ပဲเนาะ ကောင်းနေရအောင်မှတ်ဖို့ပဲတို့တယ်ဒါလေးတွေကတော့မှတ်တော့မှားမှာမှတ်လို့မရဘူးဆရာတစ်ကိုကြည့်လိုက်ပါဆရာတစ်ဟာပရမကောလမှာစိတ်စေတသိက်ယုတ်နိဗ္ဗာန်၄မျိုးပဲအဲ့ဒီပရမတ္ထတရား၄ပါးကိုတခြားနည်းနဲ့ပြောတဲ့အခါရှိတယ်တခြားနည်းနဲ့ပြောတာကြတော့ကြည့်စိတ်နဲ့စေတသိက်နှစ်ခုကိုနာယုတ်ကိုယုတ်အဲ့ဒီနာနဲ့ယုတ်ကိုနောက်က တတိယကောလံသင်္ခတာလို့ခေါ်တယ်။ဘာမှစကားလို့ဖြစ်နေတာပါသင်္ခတာနဲ့အလွတ်မြောက်တယ်ဆိုတော့ယုံနာလွတ်ရမှာနော်သင်္ခတာနဲ့ဆိုတော့အဓိပ္ပာယ်နားလည်ဖို့ပဲအဲ့ဒါနော်စိတ်နာနဲ့ယုံနှစ်ခုကိုသင်္ခတာလို့ခေါ်တယ်နောက်နံပါတ်၄ကနိဗ္ဗာန်ကြတော့နာမရူပနာမရူပနိရောဓဆိုတာနာနဲ့ယုံချုပ်သွားပြီမရှိတော့ဘူးလို့ပြောတယ်နိဗ္ဗာန်မှာနာနဲ့ယုံချုပ်နေတာ นั่นแลไม่ใช่หูเปล่าแลไม่ใช่หูตู้ก็တော့บาขอละอติงคตะติงคตะอติงคตะยุคนั้นนมรูปนิโรธปรมัตถะเตียะ4บาโกทับปีอัจฉิญပြောได้คาไอ้ตันပြောนะเสียซ้วยราเลยเวมมังกันเนี่ยเสียซ้วยราได้สิแต่ตะชุษาอุติเยทา สาลีลาได้อาการมาတော့มังกันเนี่ยสาอุลีลาราတော့ก้าวเลย
no? My mama can line sweater at the city. A little rose or she, eh? Do I think at that? I think at that. A little quite a come, think at that, woo. I call her. Anisa, doka, anada, look quite me. I think at that, Nisa, doka, adalu, dosser. Adalu, Bioraja, mother. Nisa, doka, nakuro, manne. Erajaro. But in the middle, I met Palido Yaja and Permatalo, they don't have Adalumato. But Maji Maji, the Yasa Odyssey. Now, Erari, the Ditavi of Papo Lotabo, the Ditavi Papo. Good Emma Machine was saying, I said, a Nimbabu, a Brahma Lobat, a Nimbai, a Nimbaralu at the Chamber at the Mave. Nimbi saying, not the Chamber, they will do that only. A Gondi, Minim. Edo, the Lysuera leve, think a daga, anisa, doka, anada, we better not yan, sweareka, aluswebe. I think a dajaro, nesa, duka, duha, anada lubebiom, mebiojim, bramata lubiom, ada lubiolum yawera. And I need a cool, a mabima, the chosaudi yetalo, and a biobiara, no? Sane bine gono sire. Sare Messida, Lumissu, Sira in Yard, no? Ke, Diabramata di Aliva Tito, Etema, says it at the good, that have you, Yoka Savi or Lilaja. Why don't you go sat on so? Yoka, Tiluide, Tiluio Nemagau, no, says it at the day, John, Yore, Kama, Jodi Palama, Chutin Dine on Yoka Sa. Yes, of Yale, Kanangawa, Hore, Kama, Tida, Tinshare, Rubeka, now is in Hore. No? Tabio, Pissin, Lumako, Hobbyosin, then you dinsin. Pissin at the cha. A sense of him, Pissin, Ho, Hosin, in the Yom. Hello, Rubaka, Namadika, Baros, Ruba, the Ruba, Jodoi, ye, Draco, Pobyaji. Showed ye a draco yin biome. And of your ekama, show ye a tape, ruba ye a tape. Balibada, ruba go, Yamabada absin, Yohu call ye. Ta segalum biom repsibom, biorash, ruba joke. A tape, biom lue tap ye sita dojang yoke. Biom dat de dua. Beyond that day. Era go be popian and the pure, no? Popian is a popian is a reba mazagaga. A gentil la popian and a popian and a court. A gongan is so shit that a popian and the pure, no? But you have seen popian lady is a pure. But you popian is a beyond that at the wall saloon. Beyond that. Beyond the day, Pierce seat at day, and I don't you look or eh? Yoti, Pelu Beyond the Rose, Yoti, Sanchembe, a jaune, so me the walk car. Sanchembe, jaune, bonson, do I dare come, ha? Bondaran, the Beyond the Rade, a ye chin, a Beyond the Rade. A loyalist and I would look your messerage. She is what up. She go. A boo bay like that car, she ha, a whip shit beyond that. No, a whip shit beyond that. Eddie and we are in a great car, Jabab Yamchina. A ye Yamchina. Eddie, a ye would a car, a ill long get and a bong like that car, Jabab. A cab shit of your name. The beyond let it go away. Snoody Jare Yadima, Cindy Great Lazy. I said, but one gem, a snowy jar, you know. Snow. Edima, the cuddly, zero out your dollar, she ain't not to a ye get it, as snowy as ye get it, she thought. Booby so in a cutter, a ye pure beer, she dips it all yan, snowy up yon and mood. Jodiari, Haleve, a little bit, the bawa. Yes, in a miara, a pepsi, a miara, your pepsi, your aloha,
Pondaran shin, pondaran pjong dare. Pondaran machine, you so never pjong nave. No? Pjong lue that day, pjasi that day. Era yo yet the bobe. Tajamo, pjong ne pjasi reswa, duva du lana somo, sanchimbe, jong diat. Tiga joma. Witri tok patti hituza. Abu a esore sanjime, jong aliosa, yo ha pjong dare. No? Elu pjong lue dore the washi de. Agu yodu kore elu da. Jamien de lo matabo, no? Ta yo ye tebe. Jok mu mure. Jok di pjong lue pjasita do rubana lakana absent mure. Pe yo pe pibi pjong ne pjasite, the washi ha duri. Pe yo mu webshipship. Todo matura papsele elu so. Yoga, Nate the Yasura, me yapsite Nate the Dasura, Nate the Yasura, a me gun, Nate the Daga, a me tata, a me gun net, me tata, Nakushi, a me gun pshimune, me tambu. The yoga, me deep, we don't need it, the yoga, a me gun sit. อุบาเมสะเวบ่มาสาอุเต็นทาเลยสิสะเวก็นิตยะมีเสยยะตมุอมีกันสาอุกะมีนิราสะเวบ่มามีนิราเดรสะโลเลยเนาะเอ้อหลุรโยกโขคว่ยละยะเลยนิตยะนิติตะนอกระคะสังยมุกิสสะสติยะภิญมุญมุกั่วปะอี ခွဲခြားပုံလေးတွေကဘယ်ရှိဘူးတော့ငါခွဲတာတော့ဆိုတာကိုသိဖို့ပဲဒါပြောတာเนาะကဲရှင်းဦးစွာနေတရာအမိကံနဲ့နေတိတအမိဖြူအဖြစ်ယုတ်တိနှမျိုးရှိ၏နှမျိုးမှာမဟာဘူတာဥပါဒရူပမဟာဘူတာကိုမဟာဘုလို့ခေါ်ကြတာတတ်ပြီးတော့မဟာဘုမဟာဘူတာနဲ့ဥပါဒရူပမြတ်စွာဘုရားဟောတဲ့တရားတော်တွေကြီးလိုက်ပဲစေမဟာဘုနဲ့ဥပါဒရုပ်တိနှစ်ခုအများကြီးခွဲပြောတယ်ဗျာ ပဋ္ဌာန်းကြတော့လေစတ္တရောမဟာဘူတာအညာမညာနေတယပစ္စေနပစ္စောတေလို့ခေါ်မျိုးဟောတာနော်အညာမညာပစ္စေနပစ္စောမဟာဘူတာဥပါဒရူပစတ္တရောမဟာဘူတာဥပါဒရူပနံနေတယပစ္စေနပစ္စောနော်ရုပ်နှစ်ခုအကြံမြင့်ခွဲလိုက်တဲ့အခါကျတော့ဘာနဲ့ပါလဲမဟာဘူတာနဲ့ဥပါဒရူပ ဟုတ်ပြီအဲ့ဒါလို့နှစ်ခုခွဲခြားမှတ်ထားပြီးတော့မဟာဘူတာ၄ခုထိုတွင်မဟာဘူတာယုတ်တိ၄မျိုးရှိ၏ပထဝီအဘောတေဇောဘာယောဒါတော့ဒီမြေကြီးမိလေလို့ပြောလိုက်တာကဒီဟောရတခုအနေနဲ့ပြောတာသဘောကိုပဲကြည့်တာမြေကြီးရဲ့သဘောကဘာလို့ဆိုအားလုံးရဲ့မိရဖြစ်တယ်သူက အမိကံဖြစ်တယ်မြေကြီးကနော်အရာဝတ္ထုတွေကမြေကြီးပေါ်မှာမိနေကြတာဖြစ်တော့ကြောင့်အမိကံသဘောတရားအဘောဆိုတာရေလိုပဲသူကရိုစီးတယ်ရေဆိုတာအရေးဖြစ်သွားပြီဆိုရင်သူကနေရစီးသွားမှာစီးသွားတယ်စီးသွားတယ်နောက်တစ်ခါဒီပထဝီကိုယ်လည်းပဲသူကဆုစီးပေးတယ်နှစ်မျိုးသဘော ဒါမို့လို့ရေလို့ပဲခေါ်လိုက်တာရေရဲ့ဆောင်ရွက်မှုကိစ္စမျိုးတွေအဲ့မှာရှိတယ်ထင်ရှားတယ်ပေါ့နော်မြေလို့ပြောလိုက်ရင်မြေရဲ့ဆောင်ရွက်မှုကိစ္စနဲ့တူတယ်ရေလို့ပြောလိုက်ရင်ရေရဲ့ဆောင်ရွက်မှုကိစ္စနဲ့တူတယ်ဒါကြောင့်မို့လို့လူတွေသိတဲ့ဝါဟာရနဲ့ပဲမြတ်စွာဘုရား four element တဘာဝကိုကြည့်ပြီးတော့ပထဝီဆိုတာမြေအဘောဆိုတာရေတေဇောဆိုတာမီးဝါယောဆိုတာလေးလို့ဒါကလောကဝါဟာရနဲ့ခေါ်လိုက်တဲ့အခေါ်ဖြစ်တယ်မြေကြီးရဲ့ဆောင်ရွက်မှုရေရဲ့ဆောင်ရွက်မှုတေဇောမီးရဲ့ဆောင်ရွက်မှုလေရဲ့ဆောင်ရွက်မှုတွေနဲ့အလားတရံတူတဲ့ရုပ်သဘောတရားတွေเนาะဆောင်ရွက်မှုတဘောတရားတူတယ်အဲ့ဒါတွေကိုကြည့်ပြီးဒါကြောင့်မို့အောက်ကအကြည့်တော့မြေ
ye mi le ro di thu the atwin taran lo ye de kha ma auk ka tha wa me ne ye ya da yin gao ne ye ra de mya dat de paw da yin gao ne tha wa me ya ma du no di khu ye da ka tha wa me ne ye tha da na ji ne tha wa me Najine dying out, Jaro, dying out, yeah, Bandita, Ruar, Yere Kaja, dying on. Count her rajem to. She Sabi Yerebegu, count her dying out. Akuaga. Now begu, count her up. Tawambe, dad of my ye tumble, my little Yere Kaja. She told Sura, think it out of it. เตยุสุยินดุจช่องนี้ดิตองช่องฉิ่มยอกฉิ่ฉิ่ถ่าเตยุสาภิ่นเออแล้วเวกูฉิ่ฉิ่ฉิ่ถ่าดูดิอ่ะอารมณ์น้าเล่ตบอปอกตาเองปี้ดาเวดาติงเกตาดิอนันเยติงเกตาดิเนาะมิวสิกตองมาติงเกตาดิရှင်တော်ဟောတာခိတာติงเกตาดิเนี่ยတုတ်ထားတယ်လीဒါติงเกตาပဲဒီဟာဘယ်လိုကြီးတော်တော်အများကြီးတယ်လို့ကြီးမှာမှန်တယ် အများနားလည်ထားတဲ့အတိုင်းသွားတာပဲအဲ့တော့တန်ထံအယိအချင်းအပြင်ကြီးမကျက်ပြန်စွာထင်ရှားဖြစ်ပေါ်တဲ့တော့ကြောင့်အဆိုပါယုံများဟုမှာဘုရားခေါ်တယ်ကိုယ့်ကိုယ်နဲ့စဉ်းစားပြီးသဘောပေါက်အောင်တွေ့တာမဟာဘုဒ္ဓဆိုဂရိတ်အပီယရန့်ဆိုထင်ထင်ရှားရှားကြီးတွေဖြစ်တဲ့သူကရုပ်တွေထဲမှာထင်ရှားပေါ်လွင်းနေ ชีวิตนี้ဆိုတော့ជីជីပဲမိတွေဆိုတော့ဟုတ်လားမိဘုံကြီးတွေကဘာမြေကြီးတွေလေဆိုတော့ပဲနာခေတ္တလို့တိုက်အပြင်ထန်တဲ့လေတွေဒါတွေကအမှန်တမ်းထင်ရှားလို့မဟာဘုဒ္ဓလို့ခေါ်တယ်လို့နာမည်ပေးတာပါဒါတော့เนาะပြည့်ရည်လေးမိတဘာဝတ္တတ္တဖြစ်ပြီးတတ္တဇီဝမဟုတ်ကြောင်းသိစာစေရန်ဓာတု တော်ဝါမဟုတ်ဘူးတရားတွေကနော်တဘာဝတရားတက်တက်တာဖြစ်တယ်ဆိုတာကြောင့်မို့ဓာတုဆိုတဲ့စကားလုံးနဲ့တွဲဖက်သုံးနေတဲ့တတ္တလည်းမဟုတ်ဘူးဒါဘာကြောင့်လို့ဆိုအိန္ဒိယတမိုင်းမှာဖလို့ဆိုပြီးတမိုင်းမှာချင်းဝါဒအရာဒီမြေကြီးလေမီးတွေမှာအသက်ရှိတယ်လို့ပြောယူစားတယ်ဇီဝရှိတယ်အခုခေတ်လည်းပြောတာပဲလေဇီဝရှိတယ်လို့ပြောနေတာသိပ္ပံနေမှာဇီဝဆိုတာရှိတယ်အဲ့တော့ ဘုရားရဲ့တရားတော်ဇီဝရှိတာကိုညင်းဆိုထားတယ်မရှိဘူးရီချက်လောက်ထားပြီဒါတရားဇီဝမရှိဘူးတတဝမဟုတ်ဘူးတဘာဝတရားတက်တက်ဖြစ်တယ်ဆိုတာပြောတယ်เนาะတတ္တဇီဝမဟုတ်ကြောင်းသိတာစီဟန်ဓာတုအဲ့တော့ဓာတုဆိုတဲ့စကားလုံးကတတ္တဇီဝကိုရီချက်လောက်ထားတယ်ဒါကိုပဲဖြစ်တာဓာတုဟုသောဝါရဖြင့်တွဲဖက်၍ပထဝီဓာတုစသည်ဖြင့်ဖော်ပြ၏တဲ့ มหาพุทธยุทธิอเปญลันมีฤทธิ์ဖြစ်ခြင်းနေတိတာမိယာဖြစ်ခြင်းနေတိတာအာဖြင့်နေတိတာနေတိတာနှစ်မျိုးဖြစ်တော့ကြောင့်သူကနှစ်မျိုးရတယ်ပေါ့တစ်ခုပေါ်မှာဇန်နေဟာတွေကမိနေကြတယ်အပြန်လမ်းမိကိုရတယ်နေတိတာတစ်မျိုးသာဖြစ်တော့လေနှစ်မျိုးဖြစ်တော့ကြောင့်ဥပါဒယုတ်တို့ဒီမဟာဘုတ်၄မျိုးလုံးကိုအမြဲပြည့်၍သာဖြစ်ကြ၏ ตัวนิติตะนิติยะ2မျိုးရှိတယ်တော့ဥပါဒယုတ်တွေကတော့မိတာတက်တက်ရှိတယ်နိတိတာတစ်မျိုးသာဖြစ်တော့လို့ပြင်ထားလိုက်နိတိတာတစ်မျိုးသာဖြစ်တော့လीမဟုတ်ဘူးเนาะအဲ့ဒါဒီအမှားတစ်ခုတွေ့နိတိတာတစ်မျိုးသာဖြစ်တော့ဖြစ်တော့လीဆိုတာကိုဖြစ်တော့ဥပါဒယုတ်တို့သည် มหาพุทธ4မျိုးလုံးကိုအမဲမိွေတာဖြစ်ကြ၏အစောပါဥပါဒယုတ်တို့သည်ဆောင်ရွက်မှုကိစ္စအပြင်10မျိုးအရေတွဲအပြင်24မျိုး
มาบูดาเยอะดีอาจารย์นั้นมีเว็บเช่นนี้ดีตามีอาเช่นนี้เดียอาเช่นนี้เดียนี้ดีตานั่นมีเว็บเช่นดีนี้ดีตาไอ้นั่นเลยมาพิจารณาเนาะก็นี้ดีตานี้เดียนั่นมีเว็บเช่นใจพิจารณาจากนั้นด้วยนั่นมีเว็บเช่นใจนี้ดีตาเดี๋ยวมีเว็บเช่นดูอุบาระอยู่ดูดีมาบูดาเลี้ยงลงกูมีผิวเวด้ามีเว็บเช่นใจ แล้วมาบูดาเรียกนี่ดีอันนี้ดีตานั่นมีโอชีเลยอุปาดายุจารุนี่ดีตานั่นมีโอเวลุสโลเรนะแล้วดูดีก็มันได้อุปาดายุนั่นแสดงเรียกมีโอเลยแกอะไรนั่นแสดงมีโอจิตวิจัย Ubarayu nasa limyo surau dadao no. Taro jema yama no. Jema yama ha uro jayama no. Ubarayu patada ne kosara. Naga ledegwe ne ha kvita yalu le taune surau diyong yore no. Kosara siwita ahara haraya bhava prisira vinyadi vikara lekhanalu. Alam jopo nasa ne limyo shide. Eraga ubada yoga nasele mu, mahabuddha yoga legu ubada yoga nasele mu, paulai lu si, show nasese bahasa tiba, no, show nasese, rupa kana lu biar, ariyo nasese ku biar, no, ariyo nasese ku biar, eru dekusi, nale angar, yang birok mayame, no, eri ma di macam surani aro. มาด่าท้าวดูอะไรฮะเด็กวิญญาณยูนนับยูกูวิการายูฮูรีคอยวิญญาณยูนนับยูปองที่เลี้ยงวิการายูงามยูฮูรีมาใหญ่เขาเรียกว่าวิการายูกูต้มยูนูเรียนจ้าอะไรเอราวิญญาณยูนนักกูปองไลเมนสุรเสียงวิการายูงามยูพิจิตรดูสโลเรนนะ อุบารายุเนี่ยใส่เนาะโคสรายุตีเลี้ยมิวดาพเชตเลยอุบารายุเนี่ยใส่เนาะโคสรายุกันเลี้ยมิวดาพเชตเลยปัทวีเดโซวายโยหุโซมาบุตรมิวกุพุทธบายโยหุคอยพุทธบายโยตมิวกุปองทิปีโคสรายุคนมิวหุลิมายาอีปัทวีเดโซเยวายโยเอกามาบุตรเทเนปานีเลยเอริมาบุตรโยตงกุเบ ที่ก็สลายอยู่เลยขอดีเลยตู้เทพบางลูกเสียงเก่งกันนี่อะเรื่องมาตัวไหนเนี่ยเอาละแต่ขณะยังจะรอจิตเด็กขาดรู้ฉันท่าเลยมหาบูดาเรื่องมาปาวิดาเพื่อรู้เอ้อมีกงอาจารย์พม่าไม่ใช่เนี่ยขาดจะรอเสียงข้ามหาบุคคลอย่างข้าอุปาระยุบเช่นตัวยุบยาวยิ่งเก็บหามเอาละ พระธรรมยุคเช่นตัวเองตัวอุปาระยุคเช่นตัวให้เนาะเพราะนี่บอกอุปาระยุคเท่ามาบาลีแบบนี้ใช่ไหมที่ดูหามีบอกเนาะเอ้ยลูกอุปาระยุคเท่าไรบาลีมหาบุตรเท่ามาเลยบาลีเชื่อแล้วตัดที่ทำมีบุญอะไรยิ่งจีรวะตัดที่ทำมีบุญอะไรยิ่งจีรวะอุปาระยุคเท่าจะรอดูพระธรรมยุคลูกคอร์เลยคู่เบจารอมหาบุตรลูกคอร์เลย อุบาระยุโรคอะไรเท่ามาอาบอมมาบ่าวเราอาบอกะอุบาระยุโรคเท่ามาบ่าวจังเนาะมาบุตรเท่ามาเป็นสิ่งเนาะเอร่ากูมีคนเซมิโรกะกัตตาลีรีลูตุตติมัทาราลีรีกูมีคนเราทับปอชาญญ์นี่ได้ตัวชาญญ์ทั้งลีรีลูตเนสิชาญญ์นี่ได้ฮาลีรีกูมีคนเราเอลุสุลเนาะ ที่มาที่ท้าวบอกแกด่าเนี่ยก็สลายอยู่จ้าคนมีอยู่ลูกคนเลยแกปัตตาราอยู่งาคุสระอายุงูพันอยู่ในสันสีโตอจิตะกุปัตตาราหูคอย
Achita ဒီအာယုံကိုဖန်နိုင်စွာရှိတဲ့သဘောကိုဆုံလို့တယ်လို့မှတ်အောင်အချီဆိုလို့ရှိရင်လူတွေကမှန်လို့ရင်ကြီးနေတော့မျက်စိနဲ့ရင်သက်ဆိုင်တဲ့လူဖြစ်တယ်တို့တော့ပဒါရယောဂ၅ခုရှိတယ်၅ခုရှိတယ်ဒါကိုစကုပဒါရမျက်စိအချီသောတာပဒါရနာအချီကာနပဒါရနှာခေါင်းအချီဇီဝပဒါရလယအချီကာယပဒါရကာယအချီအဲ့ဒါကြတော့ဘယ်လိုကြီးနေ มันโนจีราชื่อล่ะนครเนี่ยมันโนจีราชื่อล่ะมันชื่อญาติก็ถ่าว่าတော့อจีဆိုတာเนี่ยปตาราဆိုอจีเออปตาราจีတယ်ဆိုတဲ့ตัวเดียวหาอายุผ่านနိုင်ซะရှိတော့ပြတ်ตนาလို့ပေါ့ชุตันကိုผ่านနိုင်เนี่ยหาမျိုးดูๆสุโลล่ะเนาะทีใต้ดุช่องนี้กောက်ပြီးတော့ထောင်ထားလို့ပဲลามาတော့ ท่านในสายตัตติရှိတယ်အရာဆိုလိုတယ်ပေါ့အနတ်ကိုဖမ်းယူနိုင်စွမ်းရှိတယ်အတန်ကိုဖမ်းယူနိုင်စွမ်းရှိတယ်အရာတာကိုဖမ်းယူနိုင်စွမ်းရှိတယ်အထီတွေ့ကိုဖမ်းယူနိုင်စွမ်းရှိတယ်အဲ့ဒီအချီတက်ကိုဆိုလိုတယ်လို့เนาะပတာရာကိုပတ်တပြန်တဲ့အခါအချီလို့ပတ်တပြန်တာဒီအထိပယ်ကိုဆိုလိုတယ်เนาะဆိုလိုတာကအာယုံရဲ့ထင်ဟရာလို့ ပါတယ်ပြန်ပိုးရှင်းတယ်အကြီးဆိုတော့နေရုံရတဲ့သဘောမကြဘူးဒါကြီးဟာမှန်လို့ပါလို့ဆိုတာကြီးတယ်မကြည့်ဘူးပြောလို့ရတယ်မျက်လုံးကြတော့မှန်လို့မှန်ဘလူးလို့ဟာဆိုတော့ကြီးတယ်မကြည့်ဘူးပြောလို့ရနားတို့နှာခေါင်းတို့ရှာကြီးကြတော့ဘယ်လိုလုပ်သို့တော့အာယုံကိုဖမ်းယူနိုင်စွမ်းရှိတဲ့ထက်သဘောတွေကိုပတာရလို့ခေါ်တယ်လို့ပဲဒီလိုမှတ်တာကောင်း อายุงผ่านอยู่ในสังสัตติရှိတယ်อายุงကိုဖမ်းယူနိုင်စွမ်းရှိသောအခြေထက်ကိုပတ္တာရာဟုခေါ်သည်တို့မှတ်တာပတ္တာရာယုတ်ဒီငါမျိုးရှိဤစကုသောတာဂါနာစီဝကာယတိစကုပတ္တာရာယုတ်ဒီမျက်နှာဝန်းအလဲတန်းအုပ်ခေါင်းပမာဏရှိ ပုံရိပ်ထင်ရအရနိုင်မျက်လွာခုနှစ်ထပ်ပြန့်နှံ့နေတဲ့ဒီ7လေးရလို့ခေါ်တယ်။မျက်လွာလေးတွေခုနှစ်ထပ်ကိုအဲ့ဒါပြန့်နှံ့ပြီးတော့တည်တာစကုပ္ပတာရာရုပ်ရဲ့တရားကိုဖော်ပြတာ။တန်းဟုတ်ခေါင်းပမာဏဆိုတာတန်းကဟိုဆေးထိုးတာလို့ကြီးတဲ့တန်းကြီးတွေပြောတာလည်းမဟုတ်ဘူး။နော်။တဘာဝဟိုအခုခေတ်တန်းနဲ့တော့သွားမတွက်နဲ့ပေါ့။ဟိုခေတ်တန်းနဲ့လည်းမတွက်နဲ့။ အတိုင်းတာတစ်ခုမှန်းဆဖို့ရပြောတယ်သဘောပဲအနုဥ်ဆိုလို့ရှိရင်ခမန်းချက်ပေးတယ်တခါတလေကျတော့နှမ်းစေးတော့ရှိတယ်ဆိုမော်ရနှမ်းကြီးအကြီးဖြစ်နေဒုက္ခရောက်တယ်ချီးထွားအောင်စိုက်ထားရင်ချီးတော့မှာပဲဒါအဲ့တော့အဓိကမဟုတ်နော်အဓိကမဟုတ်မျက်လုံးထဲမှာရှိနေတဲ့ပင်ကိုအနေထားကိုပဲထင်ရှားအောင်ပြောတဲ့သဘောလို့ပဲပြောပြမျက်လုံးကြီးတစ်လုံးလုံးကိုခေါ်တာမဟုတ်ဘူး ဒီလိုဆိုလာမျက်နှာဝန်းရဲ့အလဲတန်းအုပ်ခေါင်းပမာဏရှိဆိုအဲ့မျက်နှာဝန်းရဲ့အလဲမှာအရှိတ်ထင်တဲ့နေရာလေးပုံရိပ်ထင်ရအရနိုင်မျက်လွာခုနှစ်ထပ်ပြန့်နှံ့လျက်ဒီနော်ဒါဒီရုပ်လေးရဲ့တရားဌာနကိုဖော်ပြတဲ့သဘောနော်နောက်တစ်ခုကသောတပတ္တာရာယုတ်တိနာယီအတွင် လက်စော့ကင်တန်တန်ဝန်းရံလျက်အမွှေးနုပေါရအရနိုင်တည်းရှိအမွှေးလေးတွေဒီမှာတော့နားစီလို့ပြောတာစပင်ကတော့အဲ့ဒီအမွှေးလေးတွေကိုအတန်းငတ်လာလိုက်တိုက်ခတ်လို့ကြားရတယ်လို့ဆိုတယ်နော်အမွှေးနုလေးတွေပေါ်မှာတည်တယ်လို့သူတို့ဆိုတယ်ဒါတော့တချို့နေရာတွေမှာအနာတမိနဲ့ကြိုက်တာလည်းရှိပဲမကြိုက်တာလည်းရှိပဲနော်ဒီဟာ လေးလာဖို့တော့လုံးမှာပေါ့ခင်ဗျာလေးတဲ့သေးစိတ်လေးလာဖို့ပတာရယုတ်ရဲ့တရားထဏာကိုပြောတာကာနပတာရယုတ်ဒီနှာခေါင်းဤအတွင်နှာခေါင်းဤအတွင်စိတ်ခွာတဏ္ဏအသားဆိုင်ရှိရရနိုင်တည်းတည်တဲ့နေရာလေးကိုပြောတာစီဝပတာရယုတ်ဒီလျှာဤအလေဂျာပွင့်ဖတ်ဂျာပွင့်ဖတ်ဆိုတာဂျာပန်ရဲ့ပွင့်ဖတ်တွေကိုပြောတာနော်ဂျာပွင့်ဖတ် အပ္ပာဒရံရှိအရနိုင်တည်း
Kaya Badara Yodi, Kamasati Zoe Tiya Kamasati Tizo Direndi Yama Kabadara Yomashu, Sabin Psha, Winye Psha, Lede Chede Psha, Tuita Masa Chokato, Ajib Yadu Madaba Gokaya Nandi, Sensation Shirania Gong Shir, the solo. No? Since Piazido, I any near Ideshimamu. Leprosy Kukanama sensitive Piatora, let's see that day. Tom Dora Womadido, no? Any Amara Gavdaram Sido, Lupio. Rashida, Yanem Sida, look quite hard, no? Gavdara, dia, yet. Erota Lidia, a patabo, but whatever. Robadara, you lago, Tabo, mummy boot, no? No, Gosara, you corner could you patch you. ตาราอยู่ดิเนี่ยเสร็จๆไปแล้วมัดทาออกเออกุขณะกูอายุไส้จิไล่กุขณะกูมามျက်สิสิได้หน้าสิได้นครสิได้เลียสิได้กายสิได้เนาะกุขณะกูมาสิได้เลยดูได้มาสิได้เซนส์ออร์แกนนี่ป่ะเนาะเอ้อนี่กูเว้ยปตาราอยู่ขอล่ะเว้ยเซนส์ออร์แกนนี่เว้ยดิอเมียนหน้าเล่ถ่าได้เมียนลงนี้ตะคูลง ติโลပြောတာတော့မဟုတ်ဒါပေမဲ့အဲ့ဒါတွေနဲ့ဖွဲ့စည်းထားတယ်အဲ့ဒီအတွင်းမှာရှိတယ်ဒီပတာရယုတ်ဆိုတာတသက်ကလေးကိုဆိုလိုတယ်ပေါ့နော်ခြေတသက်ကလေးအမြင်အာယုံကိုဖမ်းယူနိုင်တဲ့နေရာလေးကိုဒါလဲပတာရယုတ်လို့ဆိုလိုတယ်ပေါ့နော်အဲ့တော့ရုပ်ကိုအဲ့လိုမှတ်ပြီးတော့ဆိုပြညာနဲ့ပတ်သက်ပြီးတော့ဘူဒိဒိကြကြ အနာတမီတို့ဘာလို့လဲလေ့လာပြီးတော့မှတ်သားမယ်ဆိုလို့ရှင်တမျိုးမှတ်သားလို့ရမယ်အခုကတော့မျက်စောပြကတရားရှိဖို့အတွက်ဒီမျက်စိကြည့်လိုက်လို့ရှင်အရေးလာထင်တယ်ပြီးရင်အသိစိတ်ပေါ်လာတယ်ဆိုတာဒီ process တခုပြောထားတချို့နေရာမှာဝန်နာလို့ရေးတယ်ဒါလည်းတတိထားဝန်နာလို့ရေးလို့တချို့ကာလာလို့ပတ်သက်ပြန်ရတယ်အင်္ဂလိပ်လို့ပြန်နေကြတယ်အဲ့တော့မျက်စိနဲ့မြင်တာဟာကာလာဟုတ်မျက်နှာလားဖုန်းကိုမျက်နှာလားလို့မိကုန်ထုတ်လေးရှိကြတယ်အစင်းလားသရံလားနှမျိုးလုံးမယ်လို့ပြောအောင်နှမျိုးလုံးမယ်ပြောတာဒါပေမဲ့ဒီပါဠိတော်မှာနှမျိုးလုံးမယ်ဖော်ပြလိုက်တယ်နော် ရစီတယ်မှာထင်ဟပေါ်လာတာလေနှမျိုးလုံးမပြောတယ်သို့တော့ပရမတ္ထအလွန်အကျွံကြီးမလို့ဖို့လေအရေးကြီးတယ်တချို့ကပရမတ္ထအစွမ်းရောက်ရှိတယ်အလွန်အကျွံပရမတ္ထဖြစ်ပြီးတော့အမှန်တရားအမှန်တရားတဲ့ထပ်ပြီးတော့အမှန်တရားရှာရင်ရှာမတွေ့တော့ပျောက်သွားလိမ့်မယ်အဲ့တော့တချို့ကမ္မထာနေမှာဟောနေတာကြားရတယ်အဲ့ဒါမျိုးအဲ့ ဒီတဘာဝတရားလေးတွေကိုသိရုံနဲ့ထားသိဖို့လေ့လာဖို့เนาะဒီကအဲ့တော့ရူပအစင်းဆိုအစင်းဆိုတာဘာလို့လို့ပြောလို့ရှိရင်မျက်စိထဲမှာထင်ဟပ်လာတဲ့ပုံရိပ်ကိုဆိုလိုတယ်เนาะ
ยศิกเนี่ยจิตุยาราดิตะคู่ไปสิเอ้อน่ะกูหนองมาเว้ยตะชู่อยู่ซาดิบาเพลละน้องซะอศีปงเยซูอ่ะไม่ศีวูดาสึกกะพันธ์นี้ดาဆိုပြီးတော့ဒီယုတ်ကိုမရှိဘူးလို့ပြောတယ်ပုံကိုပဲရှိလာတယ်ရှိလာယသဗျာကရူပါလို့စကုံစပတိစ္ဆာရူပိစ္ဆာဥပိစ္ဆတိစကုဝိညာဏစကုဝိညာဉ်စကလေး ဖြစ်ပေါ်ပုံကိုရှင်းပြတယ်အခါမှာဒါနဲ့ရှင်းပြတာရှင်းပြတာကိုရူပမရှိဘူးစိတ်ရဲ့ဖန်တီးချက်ဆိုလို့ရှင်စိတ်မဖြစ်ခင်ကဖြစ်နေတာဘယ်လိုလုပ်အဲ့ဒါចန်းကြီးចန်းကန်ကိုရေးပြီးတော့ဝိညာတိမတ္တရတာဆိုတယ်ဒီအိုင်ဒီယယ်လစ်စင်ဆိုတာရှိတယ်အိုင်ဒီယယ်အိန္ဒိယမှာဖလို့ဆိုပြီးတခုရှိတယ်ဝိညာဏဝါဒလို့ခေါ်တယ်အိုင်ဒီယယ်လစ်စင် အဲ့ဒီအိုင်ဒီယယ်လစ်စင်ကစိတ်သာအရှိတရားဆိုရုပ်ကိုအရှိတရားမှတ်ဖို့မတွက်သည့်အတွက်ကြောင့်ဒီအစင်းအာယုံလို့ပုံမှန်တဏ္ဍာန်လို့မရှိဘူးလို့သူကပြောတယ်။ပမာပြေမှာလည်းအဲ့ဒီစင်စင်ကမ္မထာနေပေါ်လာဘူး။တုံးနံတိုင်နံလို့ပါလို့ဆို။နော်။တုံးကိုဆိုတာနံငါသိတာတုံးမရှိဘူး။နံဆိုတာလည်းဟိုလေတိုင်ဆိုတာလည်းမရှိဘူး။နံငါသိတာဆိုအဲ့ဒီဝိညာဏဝါဒပုံစံနေဖြစ်တာ။ ဝိညာဏဝါဒ။ယသဗျာအနေနဲ့ဒါအရှိတရားအနေနဲ့ဟောထားတာ။နောကမှာလည်းဒုတိယအရှိတရားနေ။စိတ်ကိုရှင်းပြတဲ့အခါမှာစကုပ္ပတာရာဆိုတဲ့အကြောင်းတရားလည်းရှိရမယ်။မျက်စိနဲ့ကောင်းရမယ်။အပြင်ဘက်ကထင်ဟပ်လာတဲ့ပုံရိပ်လည်းရှိရမယ်။အဲ့နှစ်ခုပေါင်းလိုက်တဲ့အခါမှာမြင်သိစိတ်ဆိုဖြစ်တာ။အဲ့မြင်သိစိတ်ဖြစ်တဲ့အခါမှာဟိုကနှစ်ခုကိုမရှိဘူးလို့ပြောလိုက်လို့ရှိရင်မြင်သိစိတ်
Erlu, Sonya, a tweedy, a launch of Matuijana. The Bawa, a shigo, she died, like Handavio. Pissant a coup, process car, party, netwani, the lesser of Tibu Articach. A yeji zong a good than a man, loba blue short chamle, Doda blue short chamle, Moha blue short cham. Taha a yeji zong a given time. A Sonya, a tweedy, a bamaji maletrom yane, no? Eddie, but a mat launch on, gang a launch on. Erlu, a duiri, three tazi alibo, no? A diga, yasavia, somaton de jega, duria, yenema, the assoopsin needed, the lovari, dodari, mohari, mamanari, daddy, shocha, utiga. Erlu, shochan, and nisanema, mangan, and nisanipsima, no? Erlu, three taja, mapchet. No, to the pin, poirudi, the matin nama, the mani, adama, pion doma, suya, the catalija. A sonya, the mani, pola, luci. No, a mangan nale on Josajam, mangan. Netherland, Nangamadovi, Bidumatin, Biduma. Doctor Hanks, Pamoka, idiot. Idealism, William de Madra, Dario, Pata, Yare, Kaja. Tuga. ပါပြောတော့ဆိုအဲ့တော့ရစီနဲ့မြင်တဲ့အရာဆိုတာမရှိဘူးပေါ့စိတ်ကပန်းနေတာဥပမာပန်းပွင့်ဆိုတာမရှိဘူးစိတ်ကပန်းဆိုလို့ပန်းဖြစ်သွားတာပန်းမဟုတ်ဘူးဆိုရင်လည်းတခြားဖြစ်မှာပေါ့နော်ခဏလို့တုံးနံတိုင်းညာလို့ဟောမျိုးစိတ်ရှိလို့ဖြစ်တာဆိုအဲ့ဒါကိုဘုန်းကြီးနောက်တစ်ခေါက်သွားတော့ဝိုင်းတိုင်ညာသူတို့ပြောလည်းမရဘူးတဲ့တူတူ အဲ့ねရှိပစီနဲ့ပတ်သက်လာတဲ့အခါကျတော့ဘုရားအဲ့ဒါပါအရှင်းပြတော့ဆိုမျက်စိနဲ့သာမြင်လို့ရတာဒီပင်နဲ့သူ့ရဲ့တဘာဝပဲ ตุ้ยะตบาวะก็မျက်စိနဲ့မှမြင်လို့ရတယ်ဆိုတာဒါသူ့ရဲ့တဘာဝပဲလို့ตุบีฮัสဆိုတဲ့အတန်ရှိတယ်လို့ตุบีတစ်စတဲ့ဆိုတဲ့အရသာဆိုတာရှိတယ်လို့ဒါလည်းရှိတယ်လို့မျက်စိနဲ့မြင်မှရှိတာမဟုတ်ဘူးလို့မျက်စိနဲ့မှမြင်လို့ရတာကိုကတဘာဝတစ်ခုလို့နားလို့နားနဲ့သာကြားလို့ရတာကတဘာဝတစ်ခုလို့နှာခေါင်းနဲ့သာနားရှုလို့ရတာလည်းတဘာဝတစ်ခုပဲလို့
ဖလျားနဲ့သာလေးရလို့ရတာလေတဘာဝတစ်ခုခန္ဓာကိုယ်နဲ့သာထိတွေ့လို့ရတယ်ဆိုတာလေတဘာဝတစ်ခုအဲ့တော့တဘာဝအနေနဲ့ရှိတယ်မရှိဘူးပြောလို့မရဘူးနော်ဆိုတော့သူဘာမှတော့ပြန်မပြောတော့မငင်းတော့ဘူးအဲ့လိုသူအငင်းဘွားတာတွေရှိတယ်နော်အဲ့တော့ဝိညာဉ်တိမတ္တရတ္တဆိုတဲ့အကြောင်းကလည်းအဲ့ဒါမျိုးကြီးရေးတယ်သူတို့က စိတ်ထဲမှာရှိတဲ့အရှိတာဖြစ်တယ်တကယ်မရှိဘူးလို့သူတို့ကပရမတ်လွန်ကြွန်တွေးတာပေါ့နော်အဲ့တော့ပရမတ်ဆိုတာဟာဘယ်စီနဲ့မြင်ရမှာပရမတ်မဟုတ်ဘူးတိရတဲ့အရာတွေမှသိရစဉ်းစားကြည့်လေသူကစက္ခုဝိညာဉ်ရဆိုတာမျက်စိဖြင့်သာတိရတယ်ခန္ဓာစီတောတဝိညာဉ်ရဆိုတာနားဖြင့်သာတိရတယ် ခန္ဓာဝိညာဉ်ရဆိုနှာခေါင်းဖြင့်သာတည်ရတယ်။ကာယဝိညာဉ်ကကိုယ်ဖြင့်သာတည်ရတယ်ဆိုတာဘာကိုပြောတာတုန်းဆိုစက္ခုထုကိုမိပြီးတော့ဖြစ်တဲ့စက္ခုဝိညာဉ်စိတ်ဖြင့်သာတည်ရတယ်ဒီလိုဆိုလိုတာနော်။တောတဝတ္ထုကိုမိတဲ့တောတဝိညာဉ်စိတ်ဖြင့်သာတည်ရတဲ့အရာကိုဒီအစင်းတန်အနာရတာဒီလိုခေါ်တာကိုအဲ့တော့ ဒါ different မယ်လေမတူညီတဲ့သဘောဝတရားတစ်ခုပဲဥပမာမယ်အစင်းဆိုတာနားနဲ့ကြားလို့မရဘူးနှာခေါင်းနဲ့နမ်းကြည့်လို့မရဘူးရှာနဲ့ရက်ကြည့်လို့မရဘူးခန္ဓာကိုယ်နဲ့ဆက်သတ်လို့မရဘူးမျက်စိနဲ့မှမြင်လို့ရတယ်ဒါသူ့ရဲ့သဘောဝ အတန်းဆိုတာမျက်စိနဲ့ကြည့်လို့မရဘူးနှာခေါင်းနဲ့နမ်းကြည့်လို့မရဘူးအတန်းဒါသူ့ရဲ့သဘာဝအရသာဆိုတာလည်းပဲလျှာနဲ့မှသိတယ်ကျန်တာတွေနဲ့ဆန်သက်လို့မရဘူးအဲ့ဒါသိပဲနဲ့သူ့ရဲ့သဘာဝအဲ့ဒီအရှိဟာလည်းအရှိပဲလို့သူတို့ဆိုလို့ရတယ်နော်ဉာဏ်ဖြင့်သိရတဲ့အရှိအဲ့ဒါလို့အရှိကိုပြောတယ်ရူပတတ္ထခန္ဓာရတ္တာဖုတ္တဗအစဉ်အတန်းအနအရသာ အထိတွေ့အထိတွေ့ဆိုတဲ့နေရာမှာသူကယုတ်သီးသားလားလို့ဆိုတော့မဟုတ်ဘူးထီးရင်မာလာပြောတာတွေ့ချင်းတွေ့မယ်ကိုယ့်ရဲ့စံတမှုပေါ်မှာဥပမာမယ်ဒါလေးကမာလာပြောလာဆိုရင်သူကမာလာပြောတာပဲကြည့်ပူလာအေးလာစံတဲ့အခါကျတော့သူ့ရဲ့ intention အတိုင်းပဲဒါပူတဲ့ဒါအေးတယ်နော်အဲ့ဒါတွေကစံတပ်ပြီးတော့ကြည့်လို့ရတယ် ပေါ်လုံးလေးနှိပ်ခြင်းပြန်တွန်းတယ်တွန်းကန်တဲ့သဘောရှိတယ်အဲ့လိုဟာမျိုးဆိုလိုတယ်နော်သဘောတရားလေးတွေကိုသိတာအဲ့တော့အောက်ကအဲ့ဒါကိုရှင်းထားပြီလားအဘောဆိုတာကြတော့သူကဖွဲ့စည်းမှုနဲ့ယူစည်းမှုဟာရေကိုကင်လို့ရတော့လည်းပဲအဘောကိုကင်လို့မရဘူးဆိုတာအဘောရဲ့သဘောကသူကစုစည်းတာဖွဲ့စည်းတာနဲ့ယူစည်းတဲ့သဘော ရှိကိုကင်ကြည့်လိုက်ရင်ဘာတွေ့မလဲပူရာအေးတာတွေ့ရင်တွေ့ပြောတဲ့သဘောတွေ့ချင်းတွေ့ပူရာအေးတာတွေ့တယ်ပြောတာတွေ့တယ်ပြန်တွန်းခံတဲ့သဘောတွေ့တယ်ဒါပဲတွေ့မယ်နော်ဒါကြောင့်မို့ဒီသဘောဟာသူကဖွတ်တာပါမဟုတ်ဘူးအဲ့တော့ရေလို့ပြောပြီးတော့ဟာရေကပါးစပ်နဲ့တောက်ရတာပဲထိလို့ရတယ်လို့သူတို့သွားမတွေ့နဲ့အဲ့ဒါအပေါ်ရန်တွေ့ ခြေပူးနေရင်လည်းမောက်တော့မလားရေအေးတယ်ဆိုလို့ရှိရင်လည်းကောင်းလိုက်တာဆိုအေးရေအေးအေးတိတော့ချာအဲ့တော့အရသာခန္ဓာအေးတာကိုအရသာခန္ဓာယူစည်းတာကိုအရသာခန္ဓာမဟုတ်ဘူးဖွဲ့စည်းတာကိုအရသာခန္ဓာမဟုတ်ဘူးကိုယ်နဲ့တွေးလိုက်တာကြတော့ပူမှုအေးမှုပြော့မှုတွန်းကန်မှုဒီသဘောတော့ပဲသိလိုက်တာလို့သူတို့ဆိုလိုတယ်နော်အဲ့ဒါနဲ့ပါနောက်တစ်ခုကဇီဝိတယုတ်လေးကိုဖတ်ချင်ပါ ဇီဝိတယုတ်ဆိုတာကမ္မဇယုတ်တွေကိုသာဆောင်းရှောက်တာ။ဇာနေယုတ်တွေမှာပါဘူး။ကံကြောင့်ဖြစ်တာသူကိုယ်တိုင်ကလည်းကံကြောင့်ဖြစ်တာ။အဲ့ဒါကိုပဲအသက်လို့ခေါ်တယ်။ယုတ်ရဲ့အသက်။နောက်ဆုံးမှာအဲ့ဒီအစာကျေတဲ့ခန္ဓာကိုယ်ရဲ့အနှွေးကိုပြောတာပါစကဝါမိဆိုဥတ္တမတေဇောလို့ခေါ်တယ်။လူတယောက်ဟာသေးတယ်ဆိုတာ
kungwi shirora. No? Ayu sore di siwidayo mishirora ye. Adisek mishirora ye di tonggu. Nyasabhya ye di aroma. Tirelu somshata. Bane somshata. Ayu utamasa winyana shedaka yang sahanti masa. Ayu ye utama ye winyana ye di tonggu ne somshata. No, any don't go them, Winyanango, let me tell you to cut a leech. Are you near Utaman Naku? Winyanaga, D. Oh, at this age, Sura. Nirada, but when I need a come out, this age chopper. Same as you, Diamond Madeu, Edo. Pane Ronzo, are you Sura, Sivita Yo, ye? Utamano Sura, D. Go away. Disorder. Kanyapshita disorder. Eri naku shini de lu shin lu de re lu. Matamapu, mati de vu. No? Nalona nama nui ni de re su mati de vu lu ta omi. Tiveni ari ebi vini ve. Eri nalima utama asali shini de mati vu lu piore. Tajamu. Ayu ne utama, utama ne ayu. Abhyan lam medium biro nira. Janne haria akong di nira. Winye bawe akong di dhara, pyat dhara. Bhajshau, tashi darwa abhyam shaya dhala solushya. Hori sivita yau. Thivi sivita yau ne konghwe dhinnaku abhyam biro shintan sire lo sur. Erago upama balu betha ron solushya. พ่อยิ่งรู้กูแรงเองเราเลยไปกูเลยมิจิที่ว่าเรื่องไม่ใช่เรื่องโตอยู่อะไรมาทำไมเช็คบีมิจิเคลียร์อยู่พยานในพงศ์ดินท่าน้องเดียมันเนี่ยที่อะไรมิจิเคลียร์ใช่เลยตีรถตีตัวมิจิเคลียร์เราพยานเนี่ยลงพงศ์ท่าน้องเดียจะพยานยังไงมิจิเคลียร์เช่นนั้นนี่เราไอ้เช่นนั้นนี่เรื่องมิจิเคลียร์ว่าราชารูปารูเทวีพยานมองอะไรเลยเช่นมีท้าวพยานเช่น เอร่าเนี่ยอุปมาเป็นอะไรลูเรียนนั่นน่ะมาอุตมาสุราเย่อายุสุราเย่ที่นักศึกษาดีเดียร์เนี่ยดีเรื่องมันสวาบุมันดีเดียวพยายามไปเรื่องเช่นนั้นเองเนี่ยวันนี้งานเราสิ้นสิ้นเรื่องมันสิ้นสิ้นสิ้นดีเสียก็รู้ที่รู้สุราเนาะแต่ยังว่าอันนี้จะต้องยอมตัวไปเรื่องยุคที่พินาไปเรื่องนั่นเป็นรูปยังยาวลาดเรื่องเอร่าจะยาวละอายุอุตมาสิ้นรูปยังยาวละ สุราอายาเบียวเบียวไม่สวยตรวารีสาเรสามันเดียอาหารเอร่าอาโลหะภาษาเทเทภาษาเทเทอะไรบ้างไหมจ้องกันด้วยนั่นเลยบ้างไหมพวกกงมุกไปอัดด้วยอัดด้วยในยาวลูกทารีมันเดียสองตัวอัดเต็มภาษากันด้วยไม่ยาเองก็ไปกันด้วยนั่นเรื่องสิ่งนี้ก็ว่าสิ่งนี้ทุกตัวนั่นเรื่องสิ่งนี้ก็นู่นท่าอาหารเอา สองอยู่ด้วยอะไรตัวจ้ะสองอยู่แบบเชื่อสิ่งใดสักตัวจู่ๆคือยันบีร์มวยทุกที่อาหารที่ตัวไหนแต่แดงนี่เราไม่เป็นเนี่ยโมหิงาโมหิงาแบบแดงมาไม่เป็นเนี่ยหัวใจเราได้ขนาดตัวลุยของอาจจะมีผิดเชื่อสิ่งอาจจะผิดไม่อยากจะคุยทับบีร์ทั่วโลกเอร่าจะเอาเนี่ยอาหารเราขอเลยที่ได้เว้นนักคุยได้เนาะ
Devan aku berada. Ajuh sih do yoga, sahuda sih sih do cang, arau koi. Kau yang saya pernah tu pernah no aje I, tapi belum pernah no. Ani tara tak si ane ku pernah. Kau aku sih sih do. Mahabuddha aku mido widita. Pehabe sih, jauh mana ni? Mahabuddha mesti berjadi jangan suanai mu jadi ada tu. Widita suan a, osa dalu kore. Jadi jomah desen jangan sewen no aharai ane. Aduin aharai joye tau kupian do si ane. Jadi jomah desen jangan sewen no sura. Pelu ni ne berpisi aharap sade. Pemidara mini oh asapsha ingat tau ne ma tido jenca dale kaca. Mibya je duka na goma. Thoba di lain biro, satu biru itu biro, bukan dua. Erau begini, sana je biro. Enak nak dasyah tu, pergi dah. Teruk aja usah, no? Tangan ni sed. Eri mah, tu salah deh sah. Aduengu, jauh dua biro, dasyu tu, thapa pisah dua. Arah juga nak kunci deh. Kanya pisah deh, adueng arah jauh. Salai deh saharari si ni, eri nak ku pon salai deh kawan tu, tercayu tu ku. Tapi jom ulu, ludiau ha, macam mama abu suraya kama, belau pe kau ni sari cuci amat itu, baru aduan harap jatuh. Aduan harap kau ni deh, abinga kau sahara luna om sahna abu solusian ni, diluar dem siapa. Ero aduan ni abian nak kupon. Jemari mah aduan ahara sih deh, abian ahara sayom sih, no? Abian sah sah ram sih. Terukkan aliasa terukah ni doyan. Luri jaro aduan ahara yom ne, abian sah lay deh ahara. Di nak kupon sepi deh kajaran matu, jauh di nak kupi deh. Aduan ahara yoga kanya apa dah? Kanya pandi bela dah, no? Ere lo nak kusi deh lo mada. Nada ku hari ayo ni pasio. Haraya yoga sunara, ya sabya hore tema ma bahu. Wutu luwe ho lai de, haraya lu ma ho. Dajamu, haraya wutu luwe batama hore. Haraya sunara sakala unega, nabajarama, shima buru godaru shimjareka, haraya wutu yoga sabi. Teh, tepetengi ni baliro ma ma bahu. Era jamu, di ma haraya sunara, saikup yora alu. Manota, manohu nyanata sura haraya. Jadi segitu ye, mian jadi yoga hari ayo lu, di lo dewe macam, na. Ina hari ayo di mana segitu solu di, hatu hat. Jadi nelayi tuensi, ta tu ye dia, petera, petera sura balisaka. Nyamalu solusi, telepet, teleson, nyamako, telepet tu, teleson tu sura belu haru sura. Lepuagu lambi tung kongta. Lepuagu lambi dhru tung kongta. Ete ma ye te lai do shen si de. Tinei ne ye daen da si. Aji pa ma na ka. Si de tui gu mi pya de sa. Daka aro daka long lepa ni de tui re ma si de do solo ra. Nalongna re yao te ka ta se mi da pya to lo. Ti ha. Nalongna re a tui du pya ra pya na. Aloha. Dekor lama pianan ni dia tuh ipo, no? Eri tuh iri pa. Nalungna re masih dia tuh ya puting shalu. Malu rosin dua jauh ini dekne yang biasa orang. Senjara kan nau malai dor. Om nau kadau nau jar. Eri lu pihat aja, kau biasa nama si. Eri lu solu re lu.
ที่เรียกว่าทุนเนี่ยปัจจัยสูญวิเศษอะไรอะไรมีอาชีพแบบนั้นก็ได้ดีกว่าที่นาทีมาทำใจน้อยมาเสีย